ကျွန်ုပ်အဖေပြောပြလို့အဖေငငယ်တုန်းကကြုံခဲ့ရတဲ့အဖြစ်အပျက်ကိုသိလိုက်ရပါတယ်။ကျွန်ုပ်အဖေဟာအရင်တုန်းကအဖွားတို့ဇာတိရွာမှာပဲနေလာခဲ့တာပါ။အဲ့ဒီတုန်းကအဖေအသက်က14နှစ်လောက်ပဲရှိပါသေးတယ်။အဖေတို့ရွာလေးကလူသူအယောက်အပေါက်နေပြီးအတော်ခေါင်ခိုက်ဝေးလံတယ်လို့အဖေကပြောပါတယ်။တစ်တောတွေနဲ့တောင်နီနီလေး။အဖေတို့နဲ့မလန်မကန်မှာအိမ်နီးချင်းအိမ်တွေလည်းရှိနေပါတယ်။အဲ့ဒီမှာတောက်တူမရခိုင်းတဲ့အမျိုးသမီးတူရှိပါတယ်။အဲ့ဒီအမျိုးသမီးကအမြဲပြုံးပြပြီးအလုပ်တွေလုပ်တတ်ပါတယ်။အိမ်ကြီးချင်းအိမ်တွေကသူမကိုနွားနို့ညစ်ဖို့ခေါ်ခိုင်းနေကြပါ။ဒီနေ့တော့သူမကအတော်ထူးဆန်းတဲ့ပုံစံနဲ့ဖေတို့အိမ်ထဲဝင်လာပါတယ်။သူမပုံစံကမျက်နှာသေးနဲ့လုံးဝပျော့ခွေပြီးပင်ပန်းနေတဲ့လူလိုပဲတဲ့။ရှောက်လာတဲ့ပုံစံကလည်းအယူဆွဲပြီးတော့ရှောက်လာတာပါ။ကျွန်တော်အဖွားကအဲ့ဒီအမျိုးသမီးကိုလမ်းပြောလိုက်တာပေါ့။မမ၊နင်ဘလို့ဖြစ်နေတာတော့ရှောက်စမနေစမ်းပါနဲ့။ကြော့နွားတို့ယူသွား။ဖွားကအဲ့ဒီလိုပြောလိုက်တော့ခန္ဓာကိုယ်တွန့်လင်ခြင်းနဲ့ခြေတူရီဆွဲကပြန်ထွက်သွားပါတယ်။ဖေးကတော့သူ့မနေမကောင်းဘူးလို့ထင်ပြီးဒီတိုင်းရက်ကြည့်နေလိုက်ပါတယ်။ခဏလေးကြာရောအပြင်ကနေအကျဲကြီးအော်ဟစ်အကူကြီးတောင်းတန်ကိုကြားလိုက်ရပါတယ်။လာကြပါဦးလာကြပါဦး။ဒီမှာဘာဖြစ်နေလဲမသိဘူး။လာခဲ့ကြပါဦး။အော်ဟေးအကူကြီးတောင်းတဲ့အတန်တွေလည်းကြားလိုက်ရောအဖေနဲ့အဖွားတို့ပြေးထွက်ကြည့်ကြတာပေါ့မြေပြင်ပေါ်မှာစောစောကအမျိုးသမီးကိုအာခေါင်မောင်းတန်ယောက်ျား၃ယောက်ကလက်တွေခြေထောက်တွေဖမ်းချုပ်ထားတာကိုတွေ့ရပါတယ်အဲ့ဒီအမျိုးသမီးကအတင်းရုံးကန်နေပြီးအခုခုထားလို့တောင်းချမ်းတော့မဲ့ပုံစံမျိုးနဲ့အဖက်စီကဝိုင်းဆွဲထားတာတောင်သူအားတော်တော်ကြီးတယ်အတင်းဆွဲရန်ရုံးကန်နေတော့တာတဲ့အဲ့ဒီအချိန်မှာကျွန်တော်အဖွားကဟဲ့ပယောဂဆရာမြန်မြန်တော့ခေါ်ကြတယ်ဖွားကအဲ့ဒီလိုအော်လိုက်တော့ကျွန်တော်အဖေကအဲ့ဒီအမျိုးသမီးကြည့်ရတာအမောဖောက်တယ်လို့တက်နေတယ်လို့ဆိုတော့ပယောဂဆရာနဲ့ဘာဆိုင်လို့လုံးလို့တွေးမိပြီးဟာဒါတက်နေတာလားအမောဖောက်နေတာလားမသိဘူးဆရာဝန်ခေါ်ဆရာဝန်ခေါ်အဖေကအဲ့ဒီလိုလက်အော်ပြောပြီးမယ်အဖေပြောတာကိုဘယ်သူမှနားမထောင်ကြပါဘူး15မိနစ်လောက်ကြာတော့ပယောဂဆရာရောက်လာပါတယ်အဲ့ဒီအချိန်ထိဟိုအမျိုးသမီးကတွန့်လင်ကောက်ကွေးရုံးကန်နေတော့ပါပဲဒါနဲ့ပဲရောက်လာတဲ့ဆရာကသူ့အပေါ်တဲ့တစ်ဖက်ကသပင်ကိုဆွဲဘေးပြန်ညာပြန်ပါးပြီးရိုက်တော့တာပဲတဲ့အဖေလည်းကြောင်သွားတော့တာပေါ့သူတို့ဘာလုပ်နေကြတာလဲနီလန်မားနေပြီဆိုပြီးကျွန်တော်အဖေကတွေးနေမိပါတယ်ဤလေပြီးရောရုံရင်းဆန်ကဖြစ်နေတာချက်ချင်းရက်သွားပါတယ်သူ့မမျက်လုံးတွေကပြူးနေတာပဲတဲ့ဆရာကသပင်တွေကိုစုပ်ကင်ထားပြီးတော့ဟဲ့ပျော်စံနင်ဘယ်ပင်ကနေသူ့စီရောက်လာတာလဲဆရာကအဲ့ဒီလိုမင်းနေပြီမယ်အဲ့ဒီအမျိုးသမီးကမလုံးမရှက်ဖြစ်နေလို့ဆရာကထပ်ပြီးတော့နင်ဘယ်ပင်ကနေသူ့စီရောက်လာတာလဲဖြေစမ်းနင်မဖြေဘူးဆိုငါနင့်ကိုဆွဲထုတ်ပြီးဒီပလင်းနဲ့ပိတ်လောင်ထားလိုက်ရမလားအဖေလဲချွေးတွေထွက်နေပြီးဇဝေဇဝါဖြစ်သွားတော့လားဆရာလဲရောက်လာပြီးရောအဲ့ဒီအနာမှာလူအယောက်30လောက်ဝိုင်းနေကြတာပဲတဲ့အဲ့ဒီအချိန်ဟိုအမျိုးသမီးကရုတ်တရက်ထထိုင်လိုက်တယ်ပြီးတော့ဟိုတော်ရဲကိုဒရွတ်တိုက်ဆွဲပြီးရှောက်သွားတော့တာပဲတဲ့တော်ရဲကညောင်ပင်တပင်ရှိလေရောက်ရောသူမမိလေသွားတော့တာပေါ့ခဏနေတော့သူမနိုးလာပါလေအဲ့ဒီအခါကျတော့အဲ့ဒီအမျိုးသမီးရဲ့အမူအရာအပြောဆိုကပုံမှန်ပြန်ဖြစ်သွားတော့တာပဲတဲ့ဟင်ဘာဖြစ်လို့လဲဘာတွေဖြစ်နေကြတာလဲလူတွေအများကြီးရောက်နေကြပါလားမျိုးသမီးကအဲ့လိုမိလိုက်တော့ပယောဂဆရာကြီးကလည်းဖြစ်ကြောင်းကုန်စင်ကိုပြောပြတော့တာပေါ့ဆရာအနည်းငယ်ကကျမအမိကျမစီကိုအလဲရောက်လာတယ်သူပြောနေတဲ့သူ့အမေဆိုတာကတီးသွားတာဖြင့်အတော်တောင်ကြာနေပါပြီ။သူမကိုမွေးပြီးမကြလိုက်ဘူးမိသားအကျိတ်ခံရပြီးဆုံးသွားတာလို့ပြောပါတယ်။အဲ့ဒီရွာကလူတွေပြောပုံမရတော့မကျွမလွတ်တဲ့သူတွေကညောင်ပင်မှာကပ်နေကြတာတဲ့။ဖေးကငေသေးတော့ဒါကလှုပ်ဆက်ကြည့်လားဆိုပြီးတွေးခဲ့တာ။ဒါပေမဲ့သူတို့ပြောသလိုသူ့အမေကအဲ့ဒီညမှာသူ့စီပူးကပ်သွားတာဆိုလို့ကတော့အတော်ကြောချမ်းစရာကောင်းတဲ့ကြည့်ရပါပဲ။